ပြည်သူများအားလုံးအတွက်ဒီနေ့ရန်ကုန်မြို့ကြီးကျယ်အစီအစဉ်ကိုခိုင်ကျုံတင်ဆက်ပေးပါရောင်းမယ်ဒီနေ့မှာတင်ဆက်ပေးမယ့်အခမ်းအနားကတော့ရန်ကုန်စီးပွားရေးတက္ကသိုလ်လိုင်နေမြေပထမဆောင်မှာကျန်းမာပြည်လုပ်တဲ့ရန်ကုန်စီးပွားရေးတက္ကသိုလ်စီမံခန့်ခွဲမှုဌာနအနေပြီးရောဖွင့်လှစ်ထားတဲ့ Master of Business Administration MBA ရဲ့နှစ်နှစ်ဆက်ပြီးအထိမ်းအမှတ်အခမ်းအနားပဲဖြစ်ပါတယ်အဲ့တော့1995ခုနှစ်ကနေပြီးတော့2015ခုနှစ်အတွင်းမှာဖြတ်တန်းလာခဲ့ကြတဲ့ဆရာဆရာမတွေအကြောင်းသားအကြောင်းသူတွေအားလုံးစုံစည်းကြတဲ့ပျော်ရွှင်မွေရာဒီနေ့အခမ်းအနားမြင်ကွင်းတွေကိုပရိသတ်တွေအားလုံးကအခုပဲရှုစားကြည့်ရအောင်လားရှင် ရန်ကုန်စီးပွားရေးတက္ကသိုလ်စီမံခန့်ခွဲမှုပညာဌာနရဲ့ MBA သင်တန်း20ပြည့်အထိမ်းအမှတ်ဖွင့်မွေးခန်းနာမှာဆိုရင်ပြည်သူ့မြတ်တော်ဒုတိယဥက္ကဋ္ဌဦးနှင်နာကျော်စွာနေတကွာဌာနဆိုင်ရာလူကြီးမင်းများဆရာကြီးဆရာမကြီးများ MBA ဘွဲ့ရအကြောင်းသားအကြောင်းသူများဖိတ်ကြားထားတဲ့ဧည့်သည်တော်များဆုံးလင်းစွာနဲ့တက်ရောက်လာခဲ့ကြပါသည် ဒီနေ့အခမ်းအနားနဲ့ပတ်သက်ပြီးတော့လေကျင်းပပြုလုပ်တဲ့ဒီနေ့အခမ်းအနားနဲ့ပတ်သက်ပြီးတော့လေကျင်းပပြုလုပ်ရတဲ့ရည်ရွယ်ချက်ကျင်းပသွားမယ့်အစီအစဉ်များကိုစီမံခန့်ခွဲမှုပညာဌာနမှပေါမုခဌာနမှဒေါက်တာမုံမုခိုင်မှအခုလိုပဲရှင်းလင်းပြောပြပေးခဲ့ပါရဲ့ရှင်။ဟုတ်ကဲ့ပါဆရာမဒီနေ့ဆိုရင်ဒီ MBA ပေါ့နော် MBA ရဲ့နှစ်နှစ်ဆက်ပြည့်တဲ့အထိမ်းအမှတ်အခမ်းအနားပါဒီအခမ်းအနားကိုအဓိကကျင်းပရဲ့ရည်ရွယ်ချက်လေးပြောပြပေးပါအောင်ရှင်။ ဟုတ်ကဲ့ပါရှင် ကျမတို့ MBA program ကို 1995ခုနှစ်မှာစပြီးတော့ ထူထောင်လာခဲ့တာဆိုတော့အခုအချိန်မှာအနှစ် 20 ပြည့်သွားတာပေါ့နော် အဲ့တော့အဲ့ဒီလိုမျိုးအနှစ် 20 ပြည့်တဲ့အချိန်မှာကျမကလည်းဒီမှာတာဝန်ယူရတဲ့အချိန်နဲ့လာပြီးတော့တိုက်ဆိုင်နေတဲ့အခါကျတော့ကျမတို့ MBA program ကိုပထမဦးဆုံးစပြီးတော့ထူထောင်သွားခဲ့ပြီးအခုအချိန်အထိပေါ့နော် ဟိုတိုးတက်အောင်လို့ဆောင်ရွက်သွားကြတဲ့ဆရာကြီးဆရာမကြီးအသီးသီးကိုကျမတို့ကဒီလောက်ကြာရှည်အောင် လုံလာနိုင်ခဲ့တဲ့ program တခုအနေနဲ့ဟဟိုပါဝင်ခဲ့တဲ့လူတွေအနေနဲ့ကျမတို့ဂုဏ်ပြုချင်တာကတကြောင်းเนาะပြီးတဲ့အခါကျတော့အနှစ် 20 လုံးဒီမှာကျောင်းတက်သွားကြတဲ့ MBA တွေကျောင်းသားတွေရှိပါတယ်เนาะကျမတို့ MBA program ရဲ့အနှစ်သာရတခုကဘာလဲဆိုတဲ့အခါကျတော့ networking လို့ခေါ်ပါတယ်တယောက်နဲ့တယောက်ကဘာလဲဆိုရင်ဒီမှာပညာသင်ဖို့ဝယ်လာတာမဟုတ်ဘူးသိကျွမ်းသွားပြီးတော့မိတ်ဆွေအဖြစ်ကနေပြီးတော့နောက်စီးပွားရေးလုပ်ငန်းတွေလည်းအတူတူထူထောင်သွားနိုင်တဲ့ဟာမျိုးတွေပေါ့เนาะဒါမျိုးတွေဖြစ်ဖို့လဲရည်ရွယ်တာဆိုတဲ့အခါကျတော့အဲ့ဒီအနှစ် 20 လုံးမှာတင်နန်းတက်သွားကြပြီးတော့ဘွဲရသွားတဲ့လူတွေအားလုံးပြန်ပြီးတော့ဆုံတွေ့နိုင်ဖို့အတွက်ဆိုတဲ့ရည်ရွယ်ချက်ကလေးလည်းပါပါတယ်ရှင်အဲ့တော့အဓိကကတော့ကျမတို့ဟာဒီအနှစ် 20 အထိဟောဟိုဖြတ်တန်းခဲ့ရတဲ့မိုင်းစတုန်းတစ်ခုကိုဟလာလူတွေအားလုံးဝိုင်းပြီးတော့ celebrate လုပ်နိုင်အောင်လို့ဆိုပြီးတော့ကျမတို့ဦးစီးပြီးကျင်းပပေးတာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာမအနှစ် 20 ပြည့်ဒီအထိမ်းအမှတ်အခမ်းအနားမှာဘယ်လိုခမ်းအနားစီစဉ်နေနဲ့ကျင်းပသွားမလဲဆိုတာလည်းပြောပြပေးပါအောင်ရှင် ကျမတို့ဒီအနှစ် 20 ပြည့်အထိမ်းအမှတ်ကိုပြုလုပ်မယ်ဆိုတဲ့အခါကျတော့အားလုံးပဲလွန်ခဲ့တဲ့တစ်နှစ်ခရဲကပါကြိုပြီးတော့ပြင်ဆင်ကြပါတယ်။ဟောအဲ့ဒီလိုပြင်ဆင်တဲ့အခါမှာဒါတက္ကသိုလ်ရဲ့အခမ်းအနားတွေမှာနှစ်ပတ်လည်တွေမှာဒီဆရာကြီးဆရာမကြီးတွေကိုဂါရဝပြုတဲ့ပွဲတွေနှစ်ပတ်လည်ဒင်နာစားပွဲတွေအဲ့ဒါမျိုးတွေလုပ်ကြတာတွေလည်းရှိပါတယ်။အဲကျမတို့ကဘာလေးလဲစဉ်းစားလိုက်လဲဆိုတော့နှစ်
ခါမှာအခမ်းအနားတစ်ခုကိုစီမံတဲ့အခါမှာဆရာမကြီးတို့ကြီးများလမ်းညွှန်ပါတယ်နော်ပညာရက်နဲ့ပတ်သက်တဲ့အလုပ်တွေကိုလည်းလုပ်ကြပါဆိုရဲအတွက်ကြောင့်မလို့ကျမတို့ကဘာတွေလုပ်တယ်လဲဆိုရင်ပြီးခဲ့တဲ့16ရက်နေ့ပေါ့ဒါကတော့အကျိုးအနေနဲ့စီစဉ်လိုက်ပါတယ်ဒီကနေ့ရဲ့အစီအစဉ်တွေတိတ်ပြီး crowded ဖြစ်နေမှာဆိုလို့ပေါ့နော်အဲ့ဒီလွန်ခဲ့တဲ့16ရက်5လစနေနေ့အပတ်ကကျမတို့စာတန်းဖတ်ပွဲလေးလုပ်ပါတယ်သူတေသနာစာတန်းဖတ်ပွဲလေးပါအော်ပြီးတော့ဒီကနေ့မှာဆိုလို့ရှိရင်လည်းမနေ့ပိုင်းမှာဖွင့်ပွဲအခမ်းအနားကျင်းပပြီးတဲ့အခါမှာ Human Resource Forum အနေနဲ့ကျမတို့ပညာရပ်ဆိုင်ရာဆွေးနွေးပွဲကိုပြုလုပ်မှာဖြစ်ပါတယ်။ဒါဒီနေ့တနေ့လုံးရဲ့ပွဲဖြစ်ပါတယ်။ပြီးတဲ့အခါကျတော့ကျမတို့အမှိုက်တရဖြစ်စေမဲ့ဓာတ်ပုံတွေကိုလည်းပြန်ပြီးစုဆောင်ပြီးတော့ဒီကနေ့မှာဓာတ်ပုံပြပွဲလေးလည်းလုပ်ထားပါတယ်။ပြီးတော့ကျမတို့ရဲ့ဗရမားဆောင်ကစာကြည့်တိုက်ကိုဗရမားစာကြည့်တိုက်ဆိုပြီးတော့ចောင်းသားចောင်းသူများကအားလုံးပူးပေါင်းပြီးတော့ပြန်လည်မွမ်းမံပြီးတော့စာအုပ်အစ်တွေလည်းအများကြီးပဲပြန်ဖြည့်ပြီးတော့စာကြည့်တိုက်ဖွင့်ပွဲကိုလည်းကျမတို့ဒီကနေ့လုပ်ပါတယ်ရှင်။မနေ့မှာဆရာကြီးဆရာမကြီးများအားလုံးပေါင်းအယောက်80ရှိပါတယ်ရှင် MBA တက်တန်းအနှစ်20မှာတော့တွင်တင်ပြတာသွားကြတဲ့ဆိုင်ဆိုင်မိုင်းများကိုကျမတို့ကအာစရိယပူဇော်ပွဲကျင်းပပေးမှာဖြစ်ပါတယ်ညနေခင်းပိုင်းမှာတော့ကျမတို့ចောင်းသားအားလုံးပေါင်း1000ကျော်ပါဝင်တဲ့ညစာစားပွဲကိုမိတ်ဆုံစားပွဲပေါ့အားလုံးလည်းအငြင်းတန်း gathering ပြန်လုပ်ရတဲ့သဘောပေါ့เนาะအဲ့ဒါကိုတွားပြီးရောအဲဆင်နွှဲကြမှာဖြစ်ပါတယ်ရှင်
MBA ရဲ့20ပြည့်အခမ်းအနားကိုလူကြီးမြင့်မြတ်မှဖဲချုပ်ဖြတ်ဖွင့်လှစ်ခဲ့ပြီးနောက်ဗဒမြားစာကြီးရိုက်ဖွင့်လှစ်ခြင်းအခမ်းအနားကိုထပ်မံကျင်းပပြုလုပ်ခဲ့ပါသည်အဲ့ဒီနောက်မှာတော့ MBA program 20ပြည့်အထိမ်းမှန်အမတ်ရဓာတ်ပုံပြကန်းကိုလှည့်လည်ကြည့်ရှုခဲ့ကြပါရယ်ဆက်လက်ပြီးတော့အခမ်းအနားအပိုင်းနှင့်အရာပညာရေးဝင်ကြီးဒေါက်တာဒေါခင်ဆန်းကြီးရဲ့အမှားစကားဗီဒီယိုမှတ်တမ်းအားပြသခြင်းအစရှိရဲ့အစီအစဉ်များနဲ့အခမ်းအနားကိုထပ်မံကျင်းပပြုလုပ်ခဲ့ပြန်ပါသေးအဲဒီနောက်မှာတော့ရန်ကုန်စီးပွားရေးတက္ကသိုလ်ပေါင်မောက်ခချုပ်ဒေါက်တာဒေါခင်နိုင်ဦးကကြိုဆိုနှုတ်ခွန်းဆက်စကားပြောကြားခြင်းများပြည်သူ့လွတ်တော်ဒုတိယဥက္ကဋ္ဌဦးနန္ဒာကျော်စွာမှအမတ်တရစကားပြောကြားခြင်းများဆရာမကြီးဒေါက်တာဒေါ်ရီရီမြင့်ကအမတ်တရစကားပြောကြားခြင်းများအစရှိရဲ့အခမ်းအနားစီစဉ်များစွာနဲ့ MBA ရဲ့ 20th anniversary ကိုအမတ်တရဂုဏ်ပြုစကားသံများနဲ့ကျင်းပပြုလုပ်ခဲ့ပါသည်ပါဆိုရင်ဒါဆရာဆရာမတွေရောနောက်ပြီးတော့လုပ်ဖို့ငိုင်းမဲ့တေးနောက်ကျောင်းသားတို့တပည့်ဟောင်းတွေပါစုစည်းရတယ်ပေါ့နော်မြင်တွေ့ရတဲ့အနှစ်20ပြည့်တဲ့ထိမ့်မဲ့ခန္ဓာကြီးပါအဲ့ဒီအတွက်ကြောင့်ဆရာမယင်နေရပျော်ရွှင်နေတဲ့ပီတိစကားသံလေးကိုလည်းမျှဝေပေးပါအောင်ရှင်အဲ့တော့တမီးရဲ့စကားကိုပဲပြန်တော့ရမယ်ဆိုရင်ဆရာမတို့ရဲ့ပီတိပြန်စားရတဲ့သဘောရှိပါတယ်ဒါပေမဲ့ကိုတော့ငယ်တယ်လို့ထင်ပေမဲ့ဒီလူတွေအားလုံးကစီးပွားရေးအောင်မြင်ပြီးတော့ဟာအနှစ်20ကြီးတောင်ရှိရဆိုတော့အခုအသက်ကြီးတာကိုနံပါတ်1သတိပေးတယ်လို့ဖြစ်တယ်ဒါပေမဲ့လည်းကိုယ့်ရဲ့တပည့်တွေအောင်မြင်နေတာကိုတွေ့ရဆိုကိုယ်အောင်မြင်တယ်လို့ပဲဆိုတော့သဘောရှိတဲ့အတွက်အင်မတန်ဝမ်းသာပါတယ်။နောက်ကိုနဲ့ပင်စင်ယူသွားပြီးတော့နောက်ပိုင်းမကြုံသေးတဲ့ကလေးတွေပါပေမဲ့လည်းသူတို့တွေကလည်းဒီလူကြီးတွေကိုအားကျပြီးတော့ဆက်လက်စူးစမ်းနိုင်မယ်ဆိုရင်ပိုကောင်းပါတယ်လို့ပြောချင်ပါတယ်နောက်မှာတော့ MBA ပုံရိပ်ဗီဒီယိုမှတ်တမ်းများပြသခြင်းများ MBA program တွင်ပေါမောကဌာနမှူးများအဖြစ်တာဝန်ထမ်းဆောင်ခဲ့ကြတဲ့ဆရာကြီးဆရာမကြီးများကို MBA program 20ပြည့်အထိမ်းအမှတ်ဂုဏ်ပြုလက်ဆောင်များပေးအပ်ခြင်းများ MBA program 20ပြည့်အထိမ်းအမှတ်အာရှရပူဇော်ပွဲနဲ့ဗဒမြားစာကြီးတိုက်ပြန်လည်မွမ်းမံခြင်းအတွက်ကုညီဖတ်မှုပေးကြတဲ့အလှရှင်များအားဂုဏ်ပြုမှတ်တမ်းလွှာများပေးအပ်ခြင်းများအစားရှိတဲ့အခမ်းအနားစီစဉ်များစွာနဲ့အောင်မြင်စွာကျင်းပပြုလုပ်ခဲ့ပါသည်။1995ခုနှစ်ကနေ2015ခုနှစ်အထိကျောင်းသားကျောင်းသူဟောင်းများရဲ့20ပြည့်အထိမ်းအမှတ်အခမ်းအနားဟာဆိုရင်ဆရာဆရာမများကျောင်းသားကျောင်းသူဟောင်းများစုံစည်းကြတဲ့ကျင်းနူးဖရာမြင်ကွင်းတစ်ခုလည်းဖြစ်ပါသည်။အခမ်းအနားကိုတက်ရောက်လာတဲ့ကျောင်းသားကျောင်းသူတွေကိုစား EMBA သင်တန်းမှာတက်ရောက်ပညာသင်ယူခဲ့တဲ့ကျောင်းသူတို့ကလည်းပီတိစကားသံများအမတ်တရပုံရိပ်များသင်တန်းမှာရရှိလာတဲ့အကျိုးကျေးဇူးများကိုအခုလိုပဲပြောပြပေးခဲ့ပါတယ်ကျွန်မကလင်းလင်းတင်ထွန်းမှာကျွန်မ EMBA second batch 2003-2005 batch ကနေအောင်မြင်ခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါမ EMBA ဒီတင်နန်းဝင်ပေါ့နော်မဆပြီးတော့တက်ရောက်ဖြစ်ခဲ့ပုံလေးပေါ့နောက်ပြီးတော့ဒီကျောင်းဒီတက်တော့အမှတ်တရလေးတွေအဲ့ဒါလေးတွေပြန်ပြောပြပေးပါအောင်ရှင်EMBA တင်နန်းကအခုဆိုလို့ရှင်နှစ်20ဆိုတော့1995လောက်ကလေးကဖွင့်တာပေါ့နော်ဒါပေမဲ့အဲ့ဒီအချိန်တော့ကတော့ကျမတို့ကအလုံးလုံးနေတာဖြစ်တဲ့အတွက်ကြောင့်သူကအချိန်မြင့်တင်နန်းဆိုတော့မတက်ခဲ့နိုင်ဘူးအဲ့တော့2002ကျတော့သူက EMBA Executive MBA ဆိုပြီးညနေဘက်တင်နန်းဖွင့်ပါတယ်ဖွင့်တော့ရုံးချိန်ပြင်ပအောင်တက်နိုင်တာဖြစ်တဲ့အတွက်ကြောင့် second batch ကျတော့ကျမတက်ဖြစ်တာပါ MBA တင်နန်းတက်တာကတော့လက်ရှိကိုလုံးနေရတဲ့အလုပ်ပေါ်မှာကိုလုံးနေရရင်မှန်သလားမှားသလားပေါ့နော်နိုင်ငံတကာမှာဘယ်လိုလုပ်ကြသလဲတကယ် management လုပ်ငန်းတွေမှာဘယ်လိုမျိုးလုပ်ကြသလဲဆိုတဲ့ theory တွေ case တွေကိုသိနိုင်ဖို့ချိန်ထိုးနိုင်ဖို့အတွက်တက်ရောက်တာဖြစ်ပါတယ်အမဒီနေ့မှာဆိုရင်ဒါဆရာဆရာမတွေနဲ့ရောကိုယ့်ရဲ့ဒီတင်းတင်းသားတင်းတင်းသူအချင်းချင်းမှာပြန်ပြီးတော့ဆုံတွေ့ရတယ်အဲ့တော့အမတ်တရစကားလေးရယ်နောက်ပြီးတော့ပီတိစကားသံလေးရယ်ဝင်းမြပေးပါအောင်ရှင်
MBA program ma aku ni nase si de chain ti paw le ko wa ta ya ta u ta yaw ni ne chang da haung ta yaw ni ne paw win ya de chang athu win da ba de na chuma ro ye ta ngai chin haung ni paw le chuma ro kwe ya da aku so yin 10 nit pye twa ba bi 10 nit shi twa bi so chang ngai de 10 nit ka de ya khin min ngai de chang ga ta ngai chin ni ne le ta kha de pyan le song twa ya de chain chit ba de aro ကိုရီအသက်ဘလောက်ကြီးလာကြီးလာတငယ်ချင်းဟောင်းနေတဲ့ပြန်တွေ့တဲ့ခါကျရင်အရင်ဘဝအရင်ចောင်းသားဘဝကတည်းကចောင်းနေကိုပြန်ပြီးအမှတ်ရစေပါတယ်ပို့ပြီးတော့နှွေးထွေးစေပါတယ်ပို့ပြီးတော့ရင်းနှီးမှုပို့လာစေပါတယ်ပရိသတ်များရှင်ခင်ဗျဖွံ့ဖြိုးတိုးတက်လာတဲ့နိုင်ငံတော်တည်ကြီးမှာစီးပွားရေးလုပ်ငန်းများအောင်မြင်တိုးတက်စွာနဲ့လုပ်ကိုင်နိုင်မှုအတွက်အရေးချင်းပြေဝရေလူဆောင်အရင်းမြင့်များပ
အောင်မြင်ကြတဲ့စီးပွားရေးလုပ်ငန်းရှင်များကိုရန်ကုန်စီးပွားရေးတက္ကသိုလ်ရဲ့စီမံခန့်ခွဲမှုပညာဌာနကနေ MBA ဘွဲ့ရောက်ပညာရှင်ပေါင်းများစွာကိုမွေးထုတ်တင် जा ပေးလျက်ရှိနေပါတယ်အခုဆိုရင်တော့1995ခုနှစ်ကနေစတင်ပြီးတော့2015ခုနှစ်အထိနှစ်ပေါင်း20တိုင်ခဲ့ပြီဖြစ်ပါတယ်။လက်ရှိအချိန်မှာရောနောက်တစ်ချိန်မှာပါအောင်မြင်ကြကြလာမယ့်စီးပွားရေးလုပ်ငန်းရှင်များကိုမွေးထုတ်ပညာသင်ကြားပေးနေတဲ့ရန်ကုန်စီးပွားရေးတက္ကသိုလ်စီမံခန့်ခွဲမှုပညာဌာနရဲ့ MBA 20ပြည့်အထိမ်းအမှတ်အခမ်းအနားစုံစည်းကြတဲ့ဒီနေ့လေးကိုဂုဏ်ပြုရင်းအမတ်တရအနေနဲ့ရန်ကုန်မြင်းမြင့်ကျေးအစီအစဉ်ကနေ project တွေအတွက်တင်ဆက်ပြသရင်းနဲ့ဒီကနေ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါရရှင်